အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Baseball Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာအခုဗီဒီယိုကတော့ဗိုးကြီးနေမျိုးစင်ကလိုက်လွင့်ပြီးတော့ပြောထားတဲ့ဗီဒီယိုဖြစ်ပါတယ်ပေါ့နော်ကျွန်တော်သူပြောတဲ့ခေါင်းစဉ်လေးကဒီကြောက်ကြောက်လွန်နဲ့669ခွန်ဆိုတဲ့ခေါင်းစဉ်လေးနဲ့ပြောထားတဲ့ဗီဒီယိုပဲဖြစ်ပါတယ်နော်အဲ့တော့ဗီဒီယိုထဲမှာဗိုးကြီးနေမျိုးစင်ဘာတွေပြောထားလဲဘယ်လိုသတင်းတွေပြောထားလဲဆိုတာကိုကျွန်တော်သွားပြီးနောက်ထောင်ကြည့်လိုက်အောင်နော်ဒီရမနဲ့ connection ခက်ခဲကြောက်ကျွန်တော်လိုလိုချင်းလေးပဲပြောပြစီပြီးမှ video file နဲ့ကျွန်တော်ပြောလိုတာလေးတွေကိုလေးလေးထပ်ပြောပြပါဒီအပိုင်းတော်လိုင်းရေး media တီးတီးမှာဖက်စစ်ဖက်ကောင်စီဟာပြင်းထန်ရက်ဆက်တဲ့ဒီကြောင်းဒီကြောင်းဒါတွေကိုအသုံးပြုပြီးတော့နောက်ဆုံးထွက်သက်ကိုဆွဲဆန့်ဖို့အင်ကုန်အားကုန်ကြိုးစားနေပေမဲ့ထိခိုက်ကြဆုံးမှုအလွန်အလွန်များနေတယ်ဥမာလေးပဲပြောပြရင်ကျွန်တော်မနေ့ကကျွန်တော်တို့ချီကိုလက်ခံရရှိလာတဲ့လက်နဲ့ချလာတဲ့စစ်သားတယောက်ရဲ့အပြောပြောဆိုချက်ပြောဆိုချက်ရဲ့ဒေသခံတော်လိုင်းတပ်တွေရဲ့ပြောဆိုချက်တွေရတစ်ချိန်တစ်ချိန်ထဲမှာပဲရဟင်းနဲ့သူတို့ဘလောက်ပဲလာစစ်ကူပို့ပို့အတုတ်လိုက်အတုတ်လိုက်60ပို့လေ50 59ရောက်လောက်ကပြေးသွားတယ်ပေါ့နော်ဘာလို့ဆိုတော့ရောက်လာကြတယ်ခေါင်းမှန်မှန်နဲ့တိုက်ခိုက်ဖို့ပြည်သူတိုက်ခိုက်ဖို့ကြိုးစားကြတယ်ထဲမိတ်နေလည်းပြင်းထန်တာပေါ့မတိုက်ခိုက်ခင်မှာသူတို့ချင်းကြလည်းပြိပက္ခတွေဖြစ်ကြတယ်ဘူကြီးတွေအပူမှုတွေကိုပြန်ခံပြောတယ်အဲမလုတ်ချင်ဘူးပြန်ခံပြောတယ်မရဘူးပုံမှုဆိုတော့ကောင်ကအမိတ်မဲမင်းလုတ်လုတ်ရှိသွားမင်းမသွားမင်းတတ်မယ်ဆိုတော့ဘူကြီးကလည်းကြောက်ကြောက်နဲ့တူတက်ခါတော့ခဲကိုပြန်ရှိတဲ့တဲ့တာကြောက်နဲ့နောက်ကိုလည်းကြောက်အောင်ရှိဦးလည်းကြောက်အောင်နဲ့နောက်ဆုံးတော့တက်ပြောက်သွားကြတယ်အဲမှာဖန်းစီရမိတဲ့တနေ့ချရေဘော်ကိုကျွန်တော်မေးမြန်းကြည့်ကြရထဲထဲမှာလုံးလုံးလျားလျားကိုကြားတယ်ဘာလို့ဆိုတော့တနေ့ချဖို့ဆုံးဖြတ်လိုက်တဲ့လူကသူတက်ကအသေးခံပြေမခံတော့ဘူး။ငါအသေးမခံနိုင်မင်းတို့မှားရင်းနဲ့လျှက်ရတူတော့အသေးမခံနိုင်ငါလက်နဲ့ချမလို့ဆုံးဖြတ်တယ်။ဒါပေမဲ့လက်နဲ့ချမယ်ဆိုတဲ့ကောင်ကအချင်းချင်းပြန်ဆောင်ကြည့်နေတဲ့အထက်အရာရှိတော်ရောသူ့ရဲ့ခေါင်းမာတဲ့ရက်ဆက်တဲ့လူတက်သမားကိုင်းနေရောလက်ချမအုပ်စုကိုပြန်ပြီးဆောင်ပြီးဆောင်ကြည့်တယ်။အချင်းချင်းကြတယ်မှာမသိမပြတ်ဖြစ်ပြီးတော့နောက်ဆုံးဘာဖြစ်လဲသူလဲလက်နဲ့ကိုင်းထားတာ။လက်နဲ့ချမယ်ဆိုတဲ့လူကလည်းလက်နဲ့ကိုင်းထားတာ။ဆိုတော့လက်နဲ့ချမယ်ဆိုတဲ့လူကသူကအမှန်နဲ့တရားကိုနားလည်လာလို့လက်နဲ့ချဖို့စဉ်းစားတာ။ဟုတ်ကဲ့အတေခံတိုက်မယ်ဆိုတဲ့ကောင်ကြီးကတိရိစ္ဆာန်စိတ်နဲ့မိုက်ကိုကြိုးစားတာဆိုတော့ဟုတ်တယ်ဒီမင်းလဲလက်နဲ့ငါလဲလက်နဲ့ချကွာလို့ဖြစ်ကြတယ်ဒါသာခုဖြစ်နေတဲ့ချင်းနော်အဲ့တော့ကျွန်တော်တို့ရောင်ဒီကလုံလုံကြီးကိုမြင်စပြူလာပြီးဖြစ်တယ်အဲ့ဝန်သားစရာတင်းလေးလိုင်းမကြခင်လေးပြောလိုက်ဦးမယ်ခုပဲဖျဲသီးလို့ပြောရမယ်ကျွန်တော်တို့တတွင်းပြေးဖို့နေတဲ့တင်းကောင်နော်ပြေးဖို့လာလာကပြီးခဲ့တဲ့နေ့ငရေလောက်ကရခိုင်တက်တော်အေးရထုတ်ပြန်လိုက်တဲ့စစ်သမော၃စီနှိမ့်မြုပ်လိုက်တယ်ဆိုတော့เทมาตัวกันหนีပြီးတော့ဆုတ်ခွာပြီးတော့ကြောက်ပြီးတော့ထွက်ပြေးကြတာသူပြေးစရာလဲကုန်းလမ်းမရှိတော့ရေလမ်းထွက်ပြေးကြတာစစ်သဘော၃စီးမှာစုစုပေါင်းเนาะစစ်သားရောသူမိသားစုဝင်ရော1NG ကွဲပဲရပါဘောเนาะအဲကျွန်တော်တို့ကတော့1NG ကွဲတယ်လို့ပဲသုံးလို့မရစေဘာလို့ဆိုတော့ကျွန်တော်တို့နိုင်ငံသားတွေတည်သွားတာပို့လို့ပါစုစုပေါင်းဘယ်နှယောက်တည်သွားလဲဆိုရင်ကျွန်တော်ခေါင်းစဉ်လေးတတ်ထားပါတယ်ကြောက်ကြောက်လွန်နဲ့66ခွန်ဖြစ်ပါ600ကျော်စစ်သဘော၃စီးမှာကြောက်ကြောက်လွန်နဲ့66ခွန်သွားပါတယ်ပြီးရဲ့ရပိုင်တော်တင်းကရဟင်းနဲ့ခြားတဲ့ထဲမှာလည်းအယောက်60ကျော်အဲ့တော့6ပြည့်အရင်ခစ်စားနေရဆိုတော့6လတတန်းတိုးတဲ့မင်းအောင်လိုင်းနောက်ဆုံးချေဖြစ်မယ်လို့ကျွန်တော်ကတော့ပြောလိုက်ချင်ပါတယ်အဲ့တော့669နဲ့60ကျော်ဒီရပိုင်လက်တော်တင်းမှာကျွန်တော်တို့လူပြည်ကနေပြီးတော့ထွက်ခွာသွားတာကိုစိတ်တော့မကောင်းဘူးတိုးတော့အမှန်နဲ့တရားအတွက်ကိုခင်ဗျားတို့ကြိုးစားခဲ့မယ်ဆိုရင်တစ္ဆာတရားကိုရင်ဝဲပိုက်ပြီးတော့ပြည်သူကောင်းကျိုးကိုသာတည်ဖို့ခဲ့မယ်ဆိုရင်ဖက်စစ်အကြမ်းဖက်အာဏာရှင်တွေလို့ရက်ကိုကောင်းကောင်းနားလည်ပြီးတော့မဟုတ်မမှန်မတရားတာတွေကိုမလုပ်ဘူးကွာဆိုတဲ့စစ်သားကောင်းစိတ်တဲ့နဲ့ရဲရင်စွာကျွန်တော်ကဲ့သို့ဖြီးဆန်းအာခံပြည်သူဘက်ကိုရက်တည်ခဲ့မယ်ဆိုရင်စစ်သမော၃စီးမှာပါသွားတဲ့669ယောက်လည်းလူလောကကပြန်ထက်သွားကြအကြောင်းမရှိဘူးလို့ရဟင်းနဲ့ကောင်းငင်ကြီးကနေရဟန္တာကဲ့သို့ဇံပြန်ပြီးတော့ဆင်းလာပြီးမြေပြင်ရောက်တာနဲ့ငရေတန်းရောက်သွားတဲ့60ကျော်လို့လည်းအသက်ပျောက်သွားစရာမရှိဘူးပြည်သူပင်ဆိုပြီးစကားမူလက်ရှိဖက်စစ်အကြမ်းဖက်မင်းအောင်လှိုင်ဟာလွန်စွာရုပ်ကန်းနဲ့နောက်ဆုံးသောသူ့ရဲ့ထွက်သက်အတွက်ဝစီပိတ်ဆရာတော်လိုဆရာတော်ကဲ့သို့အမိခံထားတဲ့အရေးချုံလူသက်သမားကောင်းကြီးရဲ့အမိန့်ကိုညွန်ကြားမှုတွေနားခံပြီးပြည်သူကိုအဆုံးစုံထိရက်ဆက်စွာတပ်ဖြတ်ဖို့ကြိုးစားပါလိမ့်မယ်ပြည်သူစစ်ဆိုတဲ့ပြူစောကြီးတွေကိုအတင်းအဓမ္မစုဆောင်းခွဲစည်းမူရစီတွေတိုက်ကျွန်းရန်ကားရက်ဆက်ရိုင်းဆိုင်တတ်အောင်အတင်းအဓမ္မခိုင်း
ငကူကမှအခြေခံပညာအားနေခဲ့တဲ့တချို့သောကြည်ရွယ်သူကြည်ရွယ်သားတွေဟာသွေးစုလေးမာအမာသတင်းမတွေနဲ့ကျင်းကျင်းတန်းအခါခါပုံသွင်းတယ်သွေးစုအောင်မူစီဝါတိုက်ကျွေးတယ်လက်နဲ့တက်ဆင်ပေးတယ်မြင်းကိုကြိုတက်ပေးပြီးတော့ရက်ဆက်ရိုင်းဆိုင်ရုပ်ကန်းတဲ့အလုပ်တွေကိုလုပ်ခိုင်းမယ်နို့လူကျင်တာလူကိုးကျင်တာကိုတက်ကျင်တာတက်ငါတို့ခိုင်းတာလုပ်နေပြီးရောဆိုတဲ့လူသားသမားဟာဓမြရာဇွေဂိုင်းပုံစံမျိုးဖွဲ့စည်းပြီးတော့ပြည်သူကိုရက်ဆက်စွာနှိမ်နှင်းဖို့နောက်ဆုံးထွက်သက်တည်သူတို့ကြိုးစားပါလိမ့်မယ်ထိထားမနော်ဘာလို့ဆိုတော့သူ့တက်ထဲမှာဒီအင်အားတွေကုန်ပြီကုန်တော့ဘယ်လောက်ဖြစ်လာလဲဆိုတော့အသက်80ကျော်စစ်မှုထမ်းအောင်ကြီးတွေအစားယူနီဖောင်းအတင်းပေးဝယ်တနက်ပေးကင်ပြီးတော့ကင်းဆောက်ခိုင်းဖို့လှုပ်လာတဲ့အခြေအနေဖြစ်သွားစစ်မှုထမ်းအောင်ကြီးတွေကမငင်းနိုင်ဘူးလားဆိုတော့ငင်းရင်ဖမ်းခံရမယ်တတ်ခံမိသားစုဒုက္ခပေးအဲ့တော့မထူးတော့ပါဘူးကွာငါတို့နောက်ဆုံးထွက်သက်ဒီစစ်တပ်ဒီစစ်ယူနီဖောင်းဝင်ခဲ့ပြီးမှတော့ဒီဝီကျွေးသေးတဲ့ဒီဆက်သွားတော့မယ်ဆိုတဲ့ပုံနဲ့တချို့ဟာမလွတ်ချင်တော့လည်းပဲအသက်80ကျော်60ကျော်ကြီးတွေအငိမ့်သားယူသွားပြီးပြီတုံချီတုံချီနဲ့တဏမောင်းတော်ပဲခလုတ်ဆွဲရမယ်မသိတော့တဲ့တီကောင်ကြီးအရွယ်ကြီးတွေကိုအတင်းအဓမ္မဆစ်ခေါ်ပြီးတော့အခုဆိုရင်အယောက်2000ကျော်နေပြီးတော့ခေါ်တယ်ခေါ်ပြီးလို့ရှိရင်တင်နန်းကျောင်းမှာကျောက်မိထီလာဘက်မှာတင်နန်းပေးတယ်ပြန်မွမ်းမံပေါ့ဗျာတပတ်နှစ်ပတ်တနက်ကိုဘလို့ခုလောက်ရတယ်အမိတ်ဘလို့ပြေးရမယ်ပြီးပြီးတော့ယာတုတွေပြန်ပေးစဉ်းစားကြည့်နုပြိုတဲ့ဆိုတဲ့အရွယ်နဲ့တော့မှခုခံတော်လိုင်းကြီးတက်တည်ရဲ့ပြင်းထန်ထက်တန်ဇွဲခိုင်မာတဲ့တိုက်စစ်ကိုမခံနိုင်တာအသက်80ကျော်တုံချီတုံချီတူလန်းတော်သူဘလို့ရှောက်အောင်မသိတဲ့ဒုက္ခောက်တဲ့လူတွေကိုတနက်ပေးကင်ပြီးတော့တပ်ဖို့ကြိုးစားလာတော့ကိုကျွန်တော်တို့အင်မတန်ဝမ်းနေပါတယ်သို့တော်လည်းပဲအမှန်နဲ့တရားကိုပြတ်ပြတ်သားမသိဘူးပေးလာတဲ့ငွေကြေးလေးကိုမမောလို့မိသားစုဒုက္ခပေးမှာကိုကြောက်လို့လုံးမရှိဘူးကွာဒါမှမဟုတ်လေဝါရမိုင်းမိပြီးတော့ငါတို့စစ်တပ်ကဘာလို့လို့မှန်းတယ်စစ်တပ်ဘက်ကပဲရက်မယ်ဆိုတဲ့မယူရဲတိလိဆန်စိတ်နဲ့ကြိုးစားမယ်ဆိုရင်တော့အသက်80ကျော်လည်း ECC မတာပေါ်ဖို့ပဲရှိတာပေါ့အဲ့တော့ကျွန်တော်တို့ပြည်တွင်းထဲမှာမင်းအွန်လိုင်းဆက်လက်အသက်ရှင်နေသမျှသွေးကြောင်းစီးမှုတွေဆက်လက်ဖြစ်ပေါ်လိမ့်မယ်လူပေါင်းမျောင်များစွာလောကကြီးကနေပြီးတော့အရှင်လက်လက်ပေါ့ဟုတ်တယ်ကျွန်တော်တို့ပြောလေလက်ထရှိတာကတော့အစိမ်းသေးလို့ခေါ်တာပေါ့ဟုတ်တယ်ဗျအစိမ်းနေဝတ်ထားပြီးတော့အစိမ်းရောင်ကိုပဲမေမောတွေ့တာခဲ့တဲ့ပါတီတစ်ခုရဲ့မှားယွင်းတဲ့အနာမဲ့မှုကြောင့်အစိမ်းကိုထောက်ခံခဲ့သူတွေအားလုံးတည်ကြမဲ့အချိန်ရောက်သွားပြီအစိမ်းတွေကာလရောက်ပြီလို့ကျွန်တော်ပြောရမှာပေါ့အဲ့တော့အစိမ်းတွေထဲမှာမတည်ခြင်းဘူးဖြူစင်စွာရှင်းသင်ခြင်းတော့အမှန်နဲ့တရားကိုစဉ်းစားပြီးတော့ပြည်သူဘက်ကိုကူပြောင်းမှာရုံထွက်ပါချိတ်ဆက်လို့မရသည့်တရားအောင်မှာရတန်သမျှမိမိနီလန်ပေါင်းစုံသုံးပြီးတော့အပြင်ကိုထွက်ခွာပြီးတော့ဖက်စစ်လုပ်ရက်တွေကနေဝေးအောင်နေကြဖို့ပဲကျွန်တော်စစ်တပ်တွေကလူအားလုံးကိုတိုက်တွန်းချင်ပါတယ်အဲ့တော့ကြောက်ကြောက်လွန်ရင်းနဲ့တည်သွားတဲ့၆၆ကုန်အတွက်စိတ်မကောင်းဘူးရန်မွာဆင်းဆင်းချင်းဘွာတဘာပြောင်းသွားတဲ့60ကျော်တည်းလဲဝမ်းနေတယ်အစိမ့်တီထပ်ဖြစ်လာနိုင်ခြင်းရှိတဲ့လူအလုံးတွေကိုလည်းမေတ္တာစကားနဲ့မှာချလိုက်ခြင်းနဲ့အမှန်နဲ့တရားအတွက်ပြပြသားသားဆုံးဖြတ်စင်စားပါဒေါ်လာနဲ့ကင်းပါကဲဒါကတော့ဘွေးနီမျိုးစင်လိုက်လွင့်ပြောသွားတယ်ဗီဒီယိုဖိုင်မဖြစ်ပါနဲ့เนาะအဲ့တော့ဟိုနေ့ကစစ်တမော30မြို့တဲ့နေရာမှာ600ကျော်ပေါ့เนาะ600ကျော်တက်ပြောက်သွားတယ်ဆိုတော့မနေဘူးเนาะအဲ့တော့ဘွေးနီမျိုးစင်ပြောသလိုဆိုရင်အမေအောင်လိုင်က6လတန်းတိုးတယ်အခုစစ်ရင်နေ့မျိုးတော့669ရောက်အတက်ပြောက်သွားတယ်ဆိုတော့ဒီနှစ်6လပိုင်းမှာတော့အခြေအနေထုမဲ့ထင်ပါတယ်နော်အခြေအနေပြောင်းမယ်6လပိုင်းမှာတော့ဒီတော်လိုင်းအောင်မြင်မယ်လို့တော့ထင်ပါတယ်ပေါ့နော်ဘာလို့6ခန်းတန်းနေမျိုးနေလဲဆိုတော့โอเคဗီဒီယိုအဆုံးနေကြည့်ပြီးအတွက်ကျေးဇူးတင်ပါတယ်နော်ကျွန်တော်နောက်ဗီဒီယိုကြောင့်ပြန်တွေ့မယ်နော်